ကဲကျွန်တော်တို့ဒီနေ့စားရအောင်เนาะစားသားတင်ကျွန်တော်တို့ပုံနေဖန်တီးလို့ရတယ်ပေါ့เนาะအခုတလောနာမည်ကြီးနေတဲ့midjourney ပေါ့เนาะဆိုတော့အဲ့ဒီဟာလေးအကြောင်းကိုကျွန်တော်ပြောသွားမှာပေါ့เนาะအဓိကကတော့ AI တွေရဲ့အကြောင်းဒီ program တွေရဲ့အကြောင်းပေါ့เนาะဆိုတော့ဒီမှာပြောစရာတခုရှိတာကဒီများသောအားဖြင့် AI ကလုံနိုင်တယ်ဆိုပေမဲ့တချို့ကျွန်တော်တို့စိတ်ထဲရလာတဲ့ခံစားချက်တွေကိုတော့ဒီ AI ဟာဖန်တီးလို့တော့မရသေးဘူးဟုတ်ပြီနော်โอเคကျွန်တော်တို့စားလိုက်ရအောင်โอเคကျွန်တော်တို့ကပေါ်ကစာသားလေးပေါ့နော်ပေါ်ဆုံးက prompt လေးကိုရိုက်လိုက်လို့ရှိရင်သူကဒီစာသားအတိုင်းပဲကျွန်တော်တို့ကိုသူတို့ကပုံလေးတွေကိုအလွယ်တကူထုတ်ပေးရပေါ့နော်တခါလေကျွန်တော်တို့က idea ခန်းချောက်တဲ့အချိန်မှာဆိုရင်ဒီလိုမျိုး AI တွေကိုအသုံးပြုပြီးတော့ generate လုပ်လို့ရတယ်အဓိကဒီ AI ဆိုတဲ့သဘောကဒီ generate အတွက်ကိုအရန်ကောင်းတယ်ပေါ့နော်ဆိုတော့ procedure တွေလည်းအများကြီးပဲရှိတယ်ကျွန်တော်တို့ 3D ဒီမှာဆိုရင်အခုနောက်ပိုင်းဆိုရင်အရန်ဆွဲရတာတတ်တာလာတယ်ပေါ့နော် 3D ဆိုရင် generate လုပ်တဲ့ဟာတွေ procedure တွေအများကြီးပဲပေါ်လာတယ်ဒါက AI ရဲ့ကောင်းကျိုးတွေပါဒါကအရန်ကောင်းပါလေကျွန်တော်တို့ဒီ artist တွေအတွက်အထောက်အကူရမ်းဖြစ်ပါတယ် okay တော့ကြည့်အောင်ဒီအပေါ်စာသားလေးက banana inside a snow all for 1960ပေါ့နော်အဲ့ခုနှစ်ကဟာလေးကိုကျွန်တော်တို့အဲ့ဒါလေးကိုလူကျင်နေဆိုပြီးတော့ပြောလိုက်တာပေါ့နော်တကယ်တမ်းကျွန်တော်တို့ကဒီစာသားလေးကိုပြောလိုက်တာ ਨੇ ဒီပုံလေးကိုတန်းထွက်တယ်ဆိုပြီးတော့လွယ်ကူဖြစ်တယ်ပေါ့နော်တကယ်တမ်းကကြတော့နောက်မှာ processing တွေအများကြီးလုပ်ရပါတယ် lab တွေအများကြီး research တွေအများကြီးလုပ်ရပါ okay အဲ့ step တွေကိုအရင်ကျွန်တော်တို့ကြည့်လိုက်အောင် okay ကျွန်တော်တို့ပထမအဦးဆုံးဆိုပါစို့ကျွန်တော်တို့ဒီမှာ data ဆိုတဲ့ဟာလေးရှိရပေါ့နော် training data ဆိုပါစို့ကျွန်တော်တို့ကစားရတယ်အဲ့ဒီဟာတွေကဒီ training data ထဲမှာထည့်ထားတာအကုန်လုံးရှိတယ်ဆိုပါစို့ဒီအပေါ်ကငပြောသည်ပေါ့နော်ဒီအပေါ်ကငပြောသည်လေးအဲ့ဒီအောက်ကအရောင်လေးဆိုပါစို့အနီရောင်အပြအောင်ဝါရောင်မျိုးဖြစ်နိုင်တယ်ဟုတ်ပြီနော် okay သူကအောက်ကကျတော့ဘာလေးလဲဆိုတော့ shape လေးအဲ့ဒီဟာကိုသူတို့ကဘာလို့လောက်လိုက်တယ်ဆိုတော့ deep learning နဲ့ထည့်ပြီးတော့ deep learning ဆိုတာကိုအောက်ကျရင်ရှင်းပြမယ်ဆိုတော့ deep learning နဲ့ထည့်ပြီးတော့သူတို့က collect data တွေကို collect လုပ်ထားတယ်ဒီ data တွေ collect လုပ်တဲ့အချိန်ပြီးသွားပြီဆိုရင် that deep learning နဲ့မှာသူကတွက်ချက်တယ်ပေါ့နော်ဆိုပါစို့မင်းဒီမှာဘာလို့ကျင်တာလဲငါပြောသည့်တစ်လုံးလိုချင်တယ်ဆိုပါစို့ sorry ငါပြောသည့်တစ်လုံးလိုချင်တယ်ဆိုပါစို့နော်ငါပြောသည့်လုံးလိုချင်တယ်ဆိုတော့အဲ့ဒါတွေမကသေးဘူးသူ့ရောင်လေးကအဝါရောင်ဖြစ်တယ်ရောဆိုတော့သူပြောလိုက်တယ်အဝါရောင်ဖြစ်တယ်ဆိုပြီးတော့ဟုတ်ပြီနော် okay ခဏလေးဆိုတော့ကျွန်တော်တို့ဘယ်လိုဖြစ်လဲဆိုတော့ငါပြောသည့်တစ်လုံးအဝါရောင်လေးရှိတယ် okay ဆိုတော့နောက်တစ်ခုကသူကဘယ်ထဲမှာရှိမှာလဲသူကဘယ် location ပေါ့နော်ဘယ်ထဲမှာရှိမှာလဲဆိုတော့ကျွန်တော်တို့က snowball လေးမှာရှိမှာဒီအလုံးလေးပေါ့နော်အလုံးလေးထဲမှာရှိမှာဆိုပြီးတော့သူ့ကိုပြောလိုက်တယ်ဆိုတော့ဒီမှာကဘာလုပ်လဲဆိုတော့ပြောလိုက်တော့ဒီမှာရောသမမှုရယ်သူကရောသမမှုပြီးတော့ okay ငါထွက်လာပြီဒါကြီးထွက်လာပြီ okay ဒါပေမဲ့အချောမတက်ရသေးဘူးဆိုတော့ landing လုပ်ပြီးတော့သူဒီဘက်ထဲကိုပြန်ပို့လိုက်တယ်ဆိုတော့ဒီဘက်ထဲကိုပို့လိုက်တဲ့အချိန်မှာသူကဒီဟာလေးတွေကိုတစ်ခုနဲ့တစ်ခုရောပေးလိုက်ပြီပုံပေါ်လာပြီပြီးတော့မှသူအပေါ်အနေနဲ့သူပြန်ပြီးတော့ထွက်သွားဟုတ်ပြီဒါကရေဘူးရအဖြစ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီအပိုင်းတွေအများကြီးပဲရှိရပေါ့နော်ဆိုတော့ deep learning တွေရော training တွေရော data တွေရောဘာတွေလဲမသိဘူးရှုပ်ရှက်ခံတယ် okay ကျွန်တော်ဆက်ကြည့်အောင်ဒီ review အရှင်ဒါလေးကိုဝင်တွေ့ရလိမ့်မယ် okay ကျွန်တော်တို့ဒီကွန်ပျူတာမှာအလုပ်လုပ်တဲ့ system တွေရှိရပေါ့နော်ဆိုတော့ကိုတို့ဒီ AI ဆိုရင် Elon Musk လို့သူတို့သုံးထားတဲ့
ဟာတွေရှိမယ်နော် Google နော်ရှိမယ်နောက်ပြီးတော့ Hey Siri အဲ့လိုမျိုးခေါ်ပြီးတော့ဆိုပါစို့မီးပိတ်လိုက်ပါအောင်ဘာအောင်ညာအောင်ဆိုတော့အဲ့ဒီဥစ္စာဟိုကလုတ်ပေးပါအောင်ဒီကလုတ်ပေးပါအောင်ဆိုတော့ဘာကိုပြောရလဲဆိုတော့ကျွန်တော်တို့ AI ပေါ့နော်အဓိက AI နည်းပညာတွေကိုသုံးထားတာပေါ့နော်ဆိုတော့ကားမှာဆိုပါစို့လူတယောက်ကားစီးလာတယ်ကျွန်တော်တို့ကားမောင်းလာတယ် AI မောင်းလာတယ်ဆိုတော့အဲ့ AI ကလူမြင်တာကိုတွေးလိုက်တယ်လူမြင်တာကိုတွေးလိုက်တယ်ဆိုရင်ချက်ချင်းသူကလှုပ်လိုက်တယ်ငါဒါမလုပ်ရဘူးကားကိုရက်ရမယ်ဆိုတော့ဒီ AI နည်းပညာတွေကသူကစပြီးတော့အလုပ်လုပ်သွားတာ machine learn ဒါတွေကတော့ကျွန်တော်အောက်မှာအသေးစိတ်ထပ်ရှင်းပြအောင်ဆိုတော့ဒီ machine learn ကျတော့ဆိုပါစို့ကျွန်တော်မဟုတ် sorry လူတယောက်ကခွေးကြိုက်ခံရတယ်ပေါ့နော်ဆိုတော့ခွေးကြိုက်ခံရတယ်သို့မဟုတ်ကင်ဆာဖြစ်နေတယ်ပေါ့နော်ကင်ဆာဖြစ်နေတာဆိုတော့အပေါက်လေးနဲ့ပုံလေးတွေရှိတယ်အဲ့ဒါလေးကိုဒီဘက် database ကိုပို့ပြီးတော့ထုတ်ခိုင်းတယ်ပေါ့နော်ထုတ်ခိုင်းတဲ့အချိန်မှာဒီ database ကဒီ database ထဲမှာထားတဲ့ဒီကင်ဆာနဲ့ပတ်သက်တဲ့ပုံတွေပေါ့နော်အများကြီးရှိတယ်သူတင်ထားတဲ့ပုံအများကြီးရှိတယ်မင်းဟုတ်လားမဟုတ်လားဆိုတော့ machine ကိုတွားပြီးတော့ပို့ရပေါ့နော် okay ဟဲ့အောင်ဒါမင်းကင်ဆာဖြစ်နေတာ yes ဟုတ်တယ်မင်းကင်ဆာဖြစ်နေတာ yes ဆိုပြီးတော့ machine learn နေတာပို့တယ်ဆိုတော့ကျွန်တော်တို့ဒီလူပတ်ဝန်းကျင်မှာပဲကျွန်တော်တို့ဖုန်းတွေဟိုဒီဖုန်းဆိုတာဒီ AI စနစ်တွေပေါ့နော်ဆိုတော့တခြားပြန်ဖြည့်တဲ့ပြန်မီးတဲ့စနစ်တွေဟာ machine learn နေတယ် okay deep learning ဆိုတာရှိတယ်ဒီကြားထဲမှာရှိပါတယ် neural network ဆိုတာရှိသေးတယ် neural network ဆိုတာကတတ်ရှိသေးတယ်ဒါကဒီ deep ထဲမှာပါမှာเนาะ okay ဒါကတော့ကျွန်တော်အဲ့ဒါမပြောဘူးဆိုတော့ deep learn ပေါ့เนาะ deep learn ဆိုတာကဆိုပါစို့ကျွန်တော်တို့ကဟဲ့ဒီပုံလေးကိုကြည်စမ်းဒါကဆိုပါစို့ဒါခင်ဝန်းဝါလာเนาะခင်ဝန်းဝါလာဆိုတော့ဒါကပြည်တီဦးလားဆိုတော့မင်းကြည်စမ်း deep learn နေဆိုတော့ तू က scan ဖတ်လိုက်တယ်ဒီကောင်ဒီရုပ်ဟုတ်တယ်ဒီကောင်ကတော့ဗာလဲ PTU ဆိုပြီးတော့သူက deep learning လုပ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုရဲ့အချုပ်ကတော့ဒီ AI ဆိုတဲ့ဟာကြီးပေါ့နော်ဆိုတော့တက်ကြည့်အောင်ဒီမှာပေါ့နော်ကျွန်တော်တို့ဒီမှာမြင်ရမယ်ဆိုရင်ဒါ deep learning ကအတွင်းထဲကအုံနောက်ပေါ့နော်တွက်ချက်နိုင်တဲ့ဒီမှတ်ဉာဏ်ပေါ့ထိထားတဲ့ data တွေပေါ့နော်ဒီမှာ input ရှိတယ်သူ့ရဲ့ဒီ data ပုံစံကသွားမယ်ဆိုရင်ဒီမှာ input ရှိတယ်ပေါ့နော်ပြီးတော့ဒီမှာ hit layer 2 layer ရှိတယ်x layer a layer b layer ပေါ့ဆိုပါစို့ a layer b layer နှစ်ခုရှိမှာပေါ့ဒီတဲ့ပြီးတော့ဒါပြန်ထုတ်ပေးတယ်ဆိုတော့ဒီမှာ तू ကတွက်ချက်နေပြီဒါ possibility ဘယ်ဟာဖြစ်တယ်ဆိုတော့ तू တွက်ချက်ပေးတယ် okay နောက်တစ်ခုဘယ်ကိုရောက်လဲဆိုတော့ तू machine နဲ့ရောက်အရင်နဲ့ရောက်ပြီးတော့ तू machine learn ကဘယ်လိုလုပ်တယ်ဆိုတော့ algorithm နေနဲ့ तू ထပ်ပြီးတော့ထပ်လုပ်သေးတယ်ထပ်ပြီးတော့ဒီပြန်ထုတ်ဖို့အတွက်အဖြေကိုပြန်ရှာဖို့အတွက်ဟုတ်လားမဟုတ်လားဆိုပြီးတော့ပြန်ရှာဖို့အတွက်ကိုဒီကောင်ကထပ်ထုတ်သေးတယ်ထပ်ထုတ်သေးပြီးတော့ပြီးွားရင်ပြီးွားပြီးငါပြန်ပြောလို့ရပြီဒီဥစ္စာငါAI ကပြန်ပြောတယ်ငါအလုပ်ရှုပ်နေတယ် I'm busy ပေါ့နော် busy ဖြစ်နေတယ် I'm busy ဖြစ်နေတယ်ဆိုတော့ဒီဟာတွေကသူ့ဟာနဲ့သူအဆက်ရှိနေပေါ့နော်ဒီ deep learn ရဲ့ဒီဟာရဲ့ machine learn ရဲ့ artificial intelligence ဆိုတော့ဒီထွင်ဖန်တီးထားတဲ့မှတ်ဉာဏ်ပေါ့နော်မြန်မာလိုပြန်မယ်ဆိုရင်နော် AI လို့ပဲခေါ်ပါ okay ကျွန်တော်ဆက်သွားရအောင်ဆိုတော့ခုနကတော့ကျွန်တော်တွေ့ခဲ့တဲ့ deep learning layer နှစ်ခုဒါကပြောမယ်ဆိုရင်ဒီမှာကျွန်တော်တို့မျက်လုံးကတည်တယ်ဗာလေဒါက7ကျွန်တော်ငယ်ငယ်လေးရတင်တာ7 okay ဒါပေမဲ့ AI ကကျတော့အဲ့လိုမျိုးတွက်တာမဟုတ်ဆိုတော့သူ့မှာ data တွေအများကြီးထည့်ထားတယ်ဒီ data တွေအများကြီးထည့်ထားတယ်ဆိုတော့အဲ့ထဲကတစ်ခုကိုသူဆွဲထုတ်လိုက်တယ်ဟောပြီးငါဒီတစ်ခု
ဒီတစ်ခုဖြစ်နိုင်ခြေရှိတဲ့ဟာတွေထည့်ထုတ်လို့ကျွန်တော်တို့ဒီ police ဒီရဲတွေပါ CCTV ပါစစ်တယ်လေဆိုတော့အဲ့ရအတိုင်းပဲသူကအဲ့ဒီအတိုင်းပဲသွားစစ်တယ်ဒါ CCTV က recognize face ဆို recognize လုပ်တဲ့ဟာလိုမျိုးဆိုတော့ဟုတ်ပြီငါဒီကတော့ထင်တယ်ဒီနှစ်ခုတည်းကဒီတစ်ခုဟုတ်ပြီငါဒီတစ်ခုဖြစ်မယ်sorry ဒီတစ်ခုဖြစ်မယ်ဆိုတော့ငါတော့ဒါတွေထင်တယ်နောက်တစ်ကောင်လည်းထပ်ပြီးတော့သူထပ်စစ်တယ်ဆိုတော့တဖြည်းဖြည်းနဲ့ဒီဇကာတင်စင်းပေါ့နော်ဇကာတင်စင်းသူရလာဆိုတော့deep land လုပ်တဲ့ဟာဒါ hit layer ပေါ့နော် hit layer and ကောဆိုတော့neural network နဲ့ hit layer နှစ် layer ရှိရပေါ့နော်ဆိုတော့ဒါကသူ့ဟာသူတွက်နေတာဆိုတော့ဒီဘက်ကိုပြန်ထုတ်ပေးလိုက်တဲ့ဟာ output ဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်အဖြေကသူ့ကို9ဆိုပြီးတော့ဟုတ်ပြီမင်းကဒါ9ဖြစ်တယ်ဟဲ့အောင်ဆိုပြီးတော့သူကပြန်ပြောလိုက်တယ် okay ဟုတ်ဆက်တော့ဒါ deep learning နဲ့ခုနက deep learning နဲ့ဒီက machine learning ခုနကကျွန်တော်ပြောလိုက်တယ်လို့ပဲဟုတ်ပြီငါဒီ cancer တို့မဟုတ်တော့ခွေးကြိုက်တန်ရပါဒီခွေးကြိုက်တန်ရဟုတ်လားဟုတ်လားမဟုတ်လားဒီမှာ data တွေပေးလိုက်ပြီသူဟုတ်ပြီငါစစ်လိုက်မယ်ဆိုပြီးတော့tuning လုပ်လိုက်ပြီ modern နဲ့ထည့်တယ်ဒီမှာ server တွေထပ်ထည့်တယ်ပြီးတော့သူ answer အဖြေဟာဟုတ်တယ်ဟဲ့အောင်ဒါခွေးကြိုက်နေတာမင်းဟုတ်ပြီနော်ခွေးကြိုက်နေတာဒီကောင်ဖြစ်တယ်ဟဲ့အောင်ဆိုတော့ machine learning ကအဲ့လိုမျိုးတွေထုတ်ပေးလို့ရတယ်ဆိုတော့နောက်တစ်ခုအမေတခုခုနကဟိုကျွန်တော်ပြောဖို့မိနေတာဗာလဲဆိုတော့ဒီ AI နေဒီ system တွေကလူကပြောပေးမှရဆိုပါစို့ကျွန်တော်တို့ကဆိုပါစို့အဖျော်စရာတယောက်ရှိတယ်ပေါ့နော်အဲ့ဖျော်ရဆရာတယောက်ဟဲ့အောင်မင်းလိမ္မော်ရီသွားဖျော်စမ်းဆိုရင် तू ကဖျော်တတ်တယ် easy ပဲ तू ကကြတော့အဲ့လိုမဟုတ် AI နေကြတော့အဲ့လိုမဟုတ်အဲ့လိုမရဒီ AI တော့ရသွားပြီဒီအရင် deep learning နေကြတော့အဲ့လိုမရဘူးပေါ့နော်ဆိုပါစို့မင်းဖျော်ရည်တစ်ခွက်ဖျော်မယ်ပေါ့နော်ဖျော်ရည်တစ်ခွက်ဖျော်မယ်ဆိုရင်ဘာလို့လိုအပ်လဲဆိုတော့ तू ကသူ့အရင်ပြောပြရတာဆိုပါစို့လိမ္မော်တီဆိုရင်apple ပန်းသီးပေါ့နော်ကျွန်တော်တို့ဟိုဒီပန်းသီးဖျော်မယ်တကြားလို့မယ်ဟဲ့တကြားအောင်မှာဘယ်နဲ့ gram ပေါ့နော်ဘယ်နဲ့ gram 0.1 gram လားဆိုပြီးတော့သူ့ပြန်ပြောရဲဒီပန်းသီးကနှလုံးတစ်လုံးနော်ဆိုတော့တကြားပြီးဝင်ရေးကဘယ်လောက်0.5 liter ဆိုပြီးတော့သူ့ကိုပြောလိုက်တယ်အဲ့ဒါကိုမင်းIDE ထဲထည့်ပြီးတော့မင်းရောမွေလိုက်ကွာဆိုပြီးတော့မင်းရောမွေလိုက်ကွာဆိုပြီးတော့ထွက်လာတဲ့အဖြေကကြတော့ဒီမှာပန်းသီးဖျော်ရည်လေးရတယ်နော်ပန်းသီးဖျော်ရည်လေးတောက်လို့ရတယ်အဲ့လိုမျိုးကိုကဒီ landing လောက်ရတယ်ပေါ့နော်သူ့ကို land ဒီကောင်ကိုပြော data တွေကိုထည့်ပြီးရတယ်အဲ့ဒါမှသူကသိရ okay ဒီမှာ traditional programming ရယ် supervised learning ရယ် unsupervised learning ရယ်ဆိုပြီးတော့ဒါတွေရှိတယ်ပေါ့နော်ဒါတွေကခွဲပြရတယ်ပေါ့နော်ဒါကကိုလည်းအရန်ရောသိရတာမဟုတ်ဘူးနည်းနည်းပါးလေ့လာထားပါပေါ့နော်ဆိုတော့ဒီမှာ AI ရှိမယ်ဒီမှာ ML ရှိမယ်ဒါ DL ရှိမယ် D learning ဒီဟာတွေနဲ့ပဲသူကသွားနေတာနော်ဆိုတော့ AI ကဒီလိုမျိုးရှိတယ်ဆိုတော့ okay ကျွန်တော်တို့ထပ်သွားရအောင်ဆိုတော့ဒီမှာကျွန်တော်ပြောချင်တာကဒီမှာ AI website တွေကိုဒီဟာတွေမှာဒီ website တွေမှာသွားပြီးတော့စမ်းကြည့်တယ်ဒါကအချို့ website တွေပဲရှိတယ်တခြား website တွေလည်းအများကြီးပဲရှိတယ်ပေါ့နော်အခုပြောပြမယ့်အကြောင်းအရာပါလဲဆိုတော့ဒီ midjourney ဆိုတဲ့ဟာပေါ့နော်ဆိုတော့ဘလို့ကိုကဒီ public နဲ့ပဲပုံဆွဲချင်တာ idea တွေခန်းချောက်ပြီးဆိုရင်ဘယ်လိုသွားဆွဲရမလဲဆိုတော့ account တွေအများကြီးရှောက်ပြီးတော့ကိုကသွားလုပ်တယ်ဆိုရင် Discord တွေအများကြီးဖွင့်နေရမယ်ဆိုတော့အဲ့ဒီ tick နော်အဲ့ဟာလေးကိုကျွန်တော်ပြောသွားမှာနော်ဆိုတော့ဒီတခြားဟာတွေလည်းကျွန်တော် description မှာဖော်ပြပေးသွားမယ် okay ကျွန်တော်ဆက်သွားရအောင်
ဆိုတော့ midjourney AI ဆန်းမှုအတွက်ဘာတွေလိုအပ်လဲဆိုတော့ပထမတစ်ချက်ကဘာလဲဆိုတော့ Discord account လိုအပ်တယ်ဒုတိယတစ်ခုက midjourney beta version join ထားဖို့လိုအပ်တယ်နောက်တစ်ခုက new video မယ်နောက်တစ်ခုက image prompt တွေကိုထည့်မယ်ပေါ့နော်အဲ့မှာပုံထွက်လာတဲ့အချိန်မှာပေါ့နော်ဒီပုံထွက်လာတဲ့အချိန်မှာသူက၄ပုံထွက်လာတယ်နော်၄ပုံထွက်လာဆိုတော့ပထမတစ်ပုံကျွန်တော်ပြန်ပြလိုက်ဆိုတော့ကျွန်တော်တို့ဆောင်းနေဆိုပါတော့ကျွန်တော်တို့၄ပုံထွက်တယ်ပေါ့နော်၄ပုံထွက်တယ်ဆိုတော့အဲ့မှာပထမတစ်ပုံက1လို့သတ်မှတ်တယ်2 3 4လို့သတ်မှတ်တယ်ဆိုတော့အဲ့မှာသူက U ရှိမယ်ပေါ့နော်သူ့အောက်မှာဒီ U လေးတွေထိုးထားတာပေါ့နော် U ရယ်နောက်တစ်ခုက V ရယ်ဆိုပြီးထိုးထားတယ်ဒါ1 2 3အောက်မှာတက်တာ U ဆိုတာကဒီမှာ up scale ကိုပြောတာဟုတ်ပြီနော် V ဆိုတာ variation ကိုပြောတာဆိုတော့variation တွေလုပ်လို့ရvariation တွေလုပ်လို့ရတယ် up scale ပုံကြည့်လိုက်လို့ရတယ်နော် okay ဒါကျွန်တော် step by step ပြောသွားမယ်ဆိုတော့လိုအပ်တဲ့ဟာတွေပေါ့နော်ဆိုတော့ပုံမှန်ရိုက်မယ်ဆိုရင်သူကဘယ်လိုပေါ်လဲဆိုတော့ဒီ 1:1 နဲ့ပေါ်တယ်ပေါ့နော်ပုံမှန်ရိုက်မယ်ဆိုရင် 1:1 နဲ့ပေါ်တယ်သူက1200ကျော်လောက်ရတယ်ပေါ့နော်1200ကျော်လောက်ရတယ်ပေါ့နော်ဒါဟိုဘယ်လိုပြောမလဲဆိုတော့ဒီ 1:1 ratio နဲ့ဆိုရင်သူပြထားတဲ့ပုံသေးပေါ့နော်ပုံသေးဟာရမယ်တခါရလည်းများနိုင်မယ်ဒါပေမဲ့ကိုကဒီ lamp ဒီ4000ဆက်မဟုတ်ပဲပေါ့နော်ဒီ1280 1990 1080အဲ့လိုမျိုးတွေဒီ HD ratio တွေပေါ့လိုချင်လို့ရှိရင်ဒီ charge ကိုကြည့်ပြီးတော့လုပ်လို့ရတယ်ဟုတ်နော်ဒီ charge ကိုကြည့်ပြီးတော့လုပ်လို့ရတယ် okay အဲဆိုရင်ဒီမှာအောက်မှာ prop ပေါ့နော်အရေးကြီးတဲ့ prop ကိုထည့်လို့လည်းရပါတယ်မထည့်လည်းကိစ္စမရှိဘူးဘာမှတော့မဖြစ်ဘူးနော်သူ quality ကတော့သူပေါ်လာမှာပဲ okay ကျွန်တော်ဆက်ဆန်းကြည့်အောင်နော်ဆိုတော့ဒီမှာဒီ vibrate ပေါ့နော် vibrate ကိုကဝယ်မယ်ဆိုရင်တစ်လကို$10ကျမယ်ဒီမှာ image 200တစ်လကို200လောက်လို့ရမယ်တခြားဟာတွေကတော့ unlimited တွေဖြစ်တယ်နော် commercial plan တွေရှိမယ်ဆိုတော့ကိုကြိုက်တယ်လို့ဝယ်သုံးကျင်တယ်ဆိုရင်သုံးလို့ရနိုင်တယ် okay ကျွန်တော်တို့ the midjourney ဒုတိယပိုင်းအောင်ဆက်သွားရအောင်